ရဲစွမ်းတတ္တိရှိသူမှအောင်နိုင်ခြင်းတရားဒေသနာတော်ဒီကနေ့ညတပါးတပင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုံပြုကတည်ကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိယပမေယံကာလံကရွန်တော်တိတုကရာမိခေရံကတောလောကဟိတယနာထောနမောမဟာကရုဏိကတတတယောနာထောဝိနိယများစွာတတဝါဤချမ်းသာစီးပွားလွလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေအတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတ္တာလောကဤအကျိုးစီးပွားအလုံးငါအတိတောကရာဏိဥ္စာသက်ချေလက်အင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇနီစွန်ညင်းကြီးဟုကျက်သီထဘွယ်ငါသွဲအစုအလုံးခဲ့ရသောမှုတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကျုပ်ကိုအထုတ်တော်မူရသည်ဖြစ်ပြီးခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရနှလုံးစိတ်ဝံကိုရောဤပင်မခြင်းသို့ကတော်ဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကသတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောရတနာရတဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမန်ကိုလျော်၍ကရောယုကျုရှိခိုးခြင်းသည်အထုဘဝတုစင်စစ်မဲ့တွင်ဖြစ်ပါစေသတည်းရေစွမ်းတတ္တိရှိသူမှအောင်နိုင်သည်ဒီစကားလုံးကဘုရားမြတ်စွာကိုရောတိုင်းပါဠိစကားတစ်ခုအနေနဲ့သုံးနှုန်းထားတဲ့စကားပါနနံအတုရောစိနာတိစစ်တဝါစလဘတိဒုက္ခံဆိုတဲ့ဘုရားအလောင်းတော်ဘဝကမင်ကြားခဲ့တဲ့ပါဠိစကားကိုမြန်မာလိုသင်လျော်သလိုအတိပဲပြန်ယူလိုက်မယ်ဆိုရင်ရေစွမ်းတတ္တိရှုအောင်နိုင်တယ်လူလောကလူရယ်လို့ဖြစ်လာတဲ့အခါမှာစွမ်းဤတတ္တိဆိုတာလူတွေမှာရှိပါသို့သောထိုစွမ်းဤတတ္တိဟာလူတိုင်းမှာထုတ်သုံးနိုင်သလားဆိုမသုံးနိုင်ကြလူတို့တော်တော်များများကမိမိရဲ့စွန့်ရတ္တိကိုယုံကြည်မှုအားကိုးမှုမရှိမရှိသည့်အတွက်ကြောင့်ဘဝခရီးလျှောက်လန်းတဲ့အခါမှာဖြစ်စီတစုံတစ်ခုပြုလုပ်တဲ့အခါမှာဖြစ်စီအခက်ခဲကြုံလာလို့ရှင်လက်မြောက်လို့အရှုံးပေးနှလုံးအေးတဲ့ဆေးဆိုပြီးတော့လက်မြောက်ထွက်ပြေးကြတာတွေများတယ်ပေါ့လူဘဝရလာပြီးတော့လူသားတွေရဲ့အကြီးချင်းတို့ဆိုရတဲ့အသိပညာခေတ်စကားနဲ့ပြောရင်အုံနောက်ပေါ့အုံနောက်ဆိုတဲ့စကားကတင်စားပြောတဲ့စကားပေါ့နော်အုံနောက်ကောင်းမှလည်းရတန်းတဲ့သို့မဟုတ်အသိပညာစွမ်းအားတွေရှိပါလည်းရတန်းတဲ့ထိုအသိပညာစွမ်းအားတွေကိုအသုံးမချနိုင်ပဲနဲ့တံပိုးမရှိတဲ့အရာတွေနဲ့လူဘဝတစ်ခုကုန်ဆုံးစေကြတယ်သူတော်စင်တွေကတော့မြင်ကြတယ်မြင်နေဆိုတာတွေးကြည့်တဲ့အမြင်မဟုတ်ဘူး
ထိုသူရောစင်သူရောမြတ်တွေမှာစောပါစို့ဒိဗ္ဗစက္ခုလို့ဆိုတဲ့အဘိညာရတဲ့သူရောစင်သူရောမြတ်တွေဟာစံဘိညာနေဝင်စားလို့ကမ္ဘာလောကကြီးတစ်ခုလုံးကိုအလင်းရောင်လေးဖြန့်ကျက်ပြီးတော့ကြီးလိုက်တဲ့အခါမှာဒီကမ္ဘာလုံးမှာရှိတဲ့လူသားတွေဟာ ဘာတွေဖြစ်နေကြတယ်လဲဆိုတာညနေချာဘုန်းကြီးတို့တွေဒီကနေ့ခင်မှာတယ်လီဗီရှင်းရှေ့ထိုင်ပြီးတော့ကြည့်နေတဲ့အခါဘယ်နိုင်ငံမှာဘာဖြစ်နေလဲဘယ်နိုင်ငံမှာစနိုးတွေကြာနေလဲဘယ်နိုင်ငံမှာလေတိုက်နေလဲဘယ်နိုင်ငံမှာရေကြီးနေလဲဆိုတာမမြင်ကြရဘူးလားမမြင်ပါဘူးဗျာဒါမြင်ရတယ်ဆိုတာတစိမ့်တည်းသိတာလေးမြင်ရတာနော် ယသောဖရာတို့တကယ်ဒိဗ္ဗစက္ခုအဘိညာရတဲ့သူတော်စင်ပုဂ္ဂိုလ်တွေဟာတမာရိစွမ်းအားကိုအသုံးချပြီးတော့စัจဇဝလာကြီးတစ်ခုလုံးကိုဖြန့်ကျက်ပြီးတော့သူတို့ကြည့်ရှုလိုက်တဲ့အခါကျတော့လူသားတရလုံးသို့မဟုတ်တတဝါတွေတတ္တလောကကြီးတစ်ခုလုံးဟာလူလောကကြီးတွေဝင်လာတဲ့လူတွေမြင်ရတယ်လို့ထွက်သွားတဲ့လူတွေလည်းမြင်ရ ထွက်သွားပြီးတော့တနေရာမှာပြန်မွေးဖွားတာတွေကိုလည်းမြင်ရတယ်ထိုးတနေရာကပြောက်ွယ်ပြီးတော့လူလောကကြီးဝင်ရောက်လာတာတွေကိုလည်းမြင်ရအဲ့ဒါလို့မြင်ရတဲ့ဥယေထဲမှာဘာတွေကများနေသလဲလူတွေကမစင်စားကြလို့ဒီကနေ့ခေတ်လူဥယေတွေတော့တိုးနေတာဟာလူဘဝဟာရခဲ့တယ်လို့တောင်တချို့ကမထင်ဘူးပေါ့ သို့သောလောကမှာရှိတဲ့တရိษံဥယေတရိษံတောင် species ရှိသမျှအမျိုးတွေအကုန်လုံးမဟုတ်ဘဲနဲ့တစ်မျိုးတည်းနဲ့ပဲတိုင်းတာကြည့်ပါဆိုပါစို့ပဝက်စိတ်ဆိုတဲ့တတ္တဝါလေးတစ်တွင်းနဲ့ကမ္ဘာမှာရှိတဲ့ဟောပဝက်စိတ်တစ်တွင်းမှာရှိတဲ့ပဝက်စိတ်အကောင်ကြီးအရေအတွက်နဲ့တစ်ကမ္ဘာလုံးမှာရှိတဲ့ လူသားတွေရအရေအတွက်ဘယ်ဟာပုံများနိုင်တယ်လဲပဝဲစိတ်ဒါတမျိုးတည်းပဲရှိသေးတယ်เนาะပဝဲစိတ်မှာလည်းပဲအနီမျိုးရှိသေးတယ်အနက်မျိုးရှိသေးတယ်အကောင်သေးမျိုးရှိသေးတယ်သူတို့ species ကောင်အောင်ကြီးလိုက်မယ်ဆိုရင်နည်းနည်းတရိษံတွေမဟုတ်ဘူးเนาะအဲ့တော့ဒိဗ္ဗစက္ခုနဲ့ကြီးလိုက်တဲ့အခါကျတော့လောကမှာရှိတဲ့လူတွေဟာ လူဘဝကိုတခဏလေးရောက်လာပြီးတော့မသေးတော့မဲ့ပုံမအိုတော့မဲ့ပုံမနာတော့မဲ့ပုံအာယုံကံကုန်ကြတွေမှာပျော်လို့ပါလို့သေသွားကြတဲ့အခါကျအပင်ငယ်ရဲ့ရောက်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 သွားကြတဲ့ပုဂ္ဂိုလ်တွေကများတယ်ဒါကလက်တွေ့မြင်ရတဲ့ဒိဗ္ဗစက္ခုမိမိကိုယ်တိုင်ဒိဗ္ဗစက္ခုအဘိညာဉ်ရလို့ကြည့်မယ်ဆိုရင်ဒီတိုင်းပဲမြင်ရ အင်မတန်မြင့်တဲ့တောင်ထိပ်ကနေပြီးတော့ထိုးတောင်ချေမှာရှိတဲ့ရွာတရွာသို့မဟုတ်မြို့တမြို့တောင်ထိပ်ပေါ်ကနေပြီးတော့မှန်မလူကြီးတက်ပြီးတော့ချိန်နေမယ်ဆိုရင်လူတွေအိမ်ထဲဝင်သွားတာအိမ်ကထွက်လာတာလမ်းပေါ်ရောက်သွားတာလမ်းပေါ်ပြေးသွားတာဒါတွေအကုန်မြင်နေရသလိုပဲတတ္တလောကကြီးတစ်ခုလုံးရဲ့လှုပ်ရှားသွားလာနေမှုတွေအားလုံးကိုထိုဒိဗ္ဗစက္ခုဆိုတဲ့မြင်ကွင်းကျယ်ကြီးတဲ့အတွင်မှာအကုန
mà nhớ sao bây giờ thì sẽ ra cổ khó đấy lưu bùa cái này thì xong bây giờ lưu bùa biến chất để bốc cổ hà lon đi làm nè đấy lưu bùa cái để bây giờ à bây lấy phong yếm đó là cái nhà đấy lão thi nhà đâu xong rồi xin nhà khai nấu nè mà biểu về mà lưu lão thi nhà đâu nó xong rồi xin nhà khai nấu cố sẽ ngã lão cả lưu bùa cái này để bây à bây phong yếm đó là cái bộ nhà đấy chân nè ngã nhà khai nấu nè cái lưu biến chất là gì đấy nắp gì yếm đó là gì được rồi cái này đây về đi lưu chiếu xét đi ha dùng chi xe xin này mà mà lá lụ mấy chi mà xong lô xin ở chỗ xe hả ở cháu mô mà mù tí nì ở cháu đi áo về xin ra chi đi cái này khi
ပြောပွဲရှင်ပွဲတွေသွားတဲ့လူနဲ့တရားပွဲလာတဲ့လူဘယ်သူကပိုများမထင်ဒါနော်ဒီလောက်တင်နှိုင်းရှင်ကြည့်လိုက်ရင်သိတယ်ကဲတရားပွဲလာတဲ့လူနဲ့မလာတဲ့လူဘယ်သူကများမလာတဲ့လူကများတယ်အလုံးတစ်ကဘာလုံးကိုနှိုင်းပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်မြန်မာတနင်္ဂနွေနေ့ပဲမကြည့်နဲ့သတ္တလောကကြီးတစ်ခုလုံးကိုကြည့်လိုက်မယ်ဆိုလို့ရှိရင်လူ့ဘဝရလာပြီးတော့တရားဓမ္မနာရတဲ့ပုဂ္ဂိုလ်ဟာတိရခိုင်နှုံးတော့မရှိဘူး99ရာခိုင်နှုံးဟာတရားဓမ္မမနာနိုင်မင်းနဲ့လူ့ဘဝလူလောကအလုတ်ကိစ္စတွေနဲ့ရှုပ်ပွေလို့ကာမဂုဏ်အာယုန်တွေနဲ့ပြောလို့ပါလို့ဘဝတစ်ခုဆုံးသက်သွားကြတာများတယ်အမှန်တိုင်းစဉ်းစားမကြည့်ဘူးဆိုလို့ရှိရင်ဟေးတရားပွဲလူများတယ်လို့ဒီလိုထင်နေကြတာနော်အေးဒါကတတိတံဝေကရဖို့ပြောတာပါဘုန်းကြီးတို့စာပေကျမ်းဂန်ထဲမှာရေးထားတာရှိတယ်ပမတ္တသသနာမစတ္တရောအပါယာတကခေဟတတိတာဆိုစကားလုံးလေးအလုံးမှတ်သားစရာကောင်းပမတ္တတကုသိုလ်ကောင်းမှုလုပ်ဖို့ရာမေ့ပြီးတော့ကာမဂုဏ်အာယုန်ကိစ္စတွေနဲ့၌မေ့လျော်နေတဲ့လူသားတယောက်ရဲ့အဖို့စတ္တရောအပါယာငရဲတရိษံပြိတ္တာအသူရကယ်လို့ဆိုတဲ့အပယ်လေးပုံဟာတကခေဟသရိတာကိုယ်အိမ်နဲ့အလားတရံတူပါတယ်ကိုယ်အိမ်ဆိုရင်အချိန်တန်ပြန်ကြတာပဲမဟုတ်လားတခြားနေရာနေတဲ့အချိန်နဲ့အိမ်နေတဲ့အချိန်ဟာတခြားနေရာနေတဲ့အချိန်ကအမတန်များအော်အိမ်နေတဲ့အချိန်ကအမတန်များတယ်တခြားအချိန်နေတဲ့အချိန်ကအမတန်မှနည်းတယ်ပေါ့အဲ့ဒီအဓိပ္ပာယ်ကိုပြောတာကိုယ်အိမ်ဆိုတာကိုယ်အမြဲနေတဲ့နေရာဖြစ်တယ်ပေါ့တခြားနေရာဆိုတာခိတ္တခဏသွားပြီးတော့တရက်စာနှစ်ရက်စာတစ်လတန်နှစ်လတန်ဒီလိုနေတာမျိုးဟာတခြားနေရာနိလရှိကြစွာနေတာကကိုယ်အိမ်အဲ့ဒီအဓိပ္ပာယ်ကိုကြည့်မယ်ဆိုလို့ရှိရင်သူကပမတ္ထတာကုသိုလ်ကောင်းမှုလုပ်ဖို့ရမေ့တရားနှလုံးသွင်းရမှာမေ့တယ်ဒါနကောင်းမှုလုပ်ရမှာမေ့နေတယ်သီလစောင့်တည်ရမှာမေ့မေ့တယ်ဆိုတော့စိတ်မဝင်စားတာမလုပ်ဖြစ်ဘူးမလုပ်ဖြစ်ဘူးအဲ့ဒီလိုကုသိုလ်ကောင်းမှုတွေပေါ်မှာအလေးနဲ့ထားမလုပ်ဖြစ်ပဲနဲ့ဘယ်ပေါ်မှာအလေးထားလုပ်နေတုန်းဆိုလို့ရှိရင်အေးစီးပွားရေးကိစ္စတို့လူမှုရေးကိစ္စတို့အဲ့ဒီလိုကိုယ့်ဘဝယက်တည်ရေးစောင့်ဝတ်နေရေးကိစ္စတွေမှာသာအချိန်လေးအများကြီးပေးလုပ်ပြီးတော့ကုသိုလ်ရေးရာကိစ္စကိုလုံးဝမှလှည့်ပြီးတော့တတိမရနိုင်တဲ့ပုဂ္ဂိုလ်တဲ့အဲ့ဒီပုဂ္ဂိုလ်တွေဖို့အပယ်လေးပုံဟာကိုယ့်အိမ်လိုပါပဲလို့သူတို့ပြောတာနော်အေးမြတ်စွာဘုရားကိုယ်တိုင်ကိုကလည်းလူသေးရင်လူဖြစ်တာတရားခိုင်နှုံးလောက်ပဲရှိတယ်။လူသေးပြီးတော့အပင်ငယ်ရဲ့ရောက်တာရခိုင်နှုံးအများကြီးပဲ။အဲ့ဒါဟာမြတ်စွာဘုရားကမှန်းဆပြီးတော့ပြောတာမဟုတ်ဘူး။ဒိဗ္ဗစကုအဘိညာဉ်နဲ့တလောကလုံးကိုမြတ်စွာဘုရားကိုတော်များဟာကြည့်။ရှင်နုရုဒ္ဓမထေရမြတ်တို့ဆိုရင်တခါတခါကြည့်ရင်စัจ java လာတထောင်စัจ java လာတထောင်ဆိုတာနဲတာမဟုတ်လူလောကအတိုင်းအဝိုင်းတစ်ခုတည်းတင်ကြည့်တာမဟုတ်ဘူးစัจ java လာကဘာတထောင်ကိုသူ့ရဲ့ဒိဗ္ဗစက္ခုအဘိညာဉ်နဲ့ဖြန့်ကျက်ပြီးတော့ကြည့်လိုက်တာအဲ့ဒီထဲမှာရှိသမျှတတ္တဝါတွေရဲ့လှုပ်ရှားမှုတွေတယ်လီဗီရှင်းထဲမှာပေါ်လာတယ်လို့အကုန်လုံးထင်ထင်ရှားရှားမြင်နေရတယ်ပေါ့အဲ့ဒီမြင်နေရတာတွေကိုချိန်ပြီးတော့လူလောကရဲ့အကြောင်းတတ်အပ်ပြောနိုင်တယ်သူတို့အဲ့ဒါလို့တတ်အပ်ပြောနိုင်တာမှန်းဆပြောတယ်တတ်ပြောတာမျိုးမဟုတ်ဘူးကိုယ်တိုင်မျက်စိနဲ့မြင်ရပြီတကယ်တော့တမာရီစွမ်းအားရှိတဲ့ဒိဗ္ဗစက္ခုဆိုတဲ့အဘိညာဉ်နဲ့မြင်တာမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကယထာကံမူပကကာအားလျော်စွာတတ္တဝါတွေဘုံဘဝရောက်သွားကြပုံနေနဲ့ပတ်သက်ပြီးတော့ကြည့်တယ်ဆိုတာလည်းပဲဒီဒိဗ္ဗစက္ခုပဲဒိဗ္ဗစက္ခုနဲ့ကြည့်လို့ရှိရင်ဒီလူတယောက်ဟာသေဆုံးသွားပြီးတော့ဘယ်ဘုံဘဝရောက်သွားတယ်ဆိုတာမြင်နိုင်တယ်ဂျွန်က
Chutin biro le, kamman lo ya. Chutin biro, kamman lo ya re sura. Tu ye lo ya te gu chi, chutin kamman lo ya re bo. So wazo, shwere gong phaya ba go, uti toa biro. Uti ne de, nanyao mo, shao ne de, lutiyao ha. Tanayi lao shao ye yao me, shwere gong yao me so ye. เวลูอาตีเดเอดีลูดีลัญญองไดช่องตวายเนาะชวยตะกงพะยายောက်ตวามาเวลูไม่เปล่านั่นหูล่ะไม่เปล่านั่นเลยบาปิสุลัญญองนี่เมียนเนี่ยล่ะโหดีลัญญองนี่พอช่องเองดีสะคันยောက်มั้ยสุดาดาเจ๋งนี่เอ้อล่ะโหลเวญัสสะพะยากะเทพสกุอเปญญีเนี่ยจี้ไล่ได้อะคําเทพสกุอเปญญีเนี่ยซ้อนอาตะမျိုးဖြစ်တယ်ယထာကဝဝကညာနဲ့จี้ไล่ ဒီလူကတော့ဒီလှုပ်နေလှုပ်နေပြီဒီလှုပ်နေလှုပ်နေတာဒီလမ်းပေါ်ရှောက်နေတာဒီလူဟာဘယ်ပုံရောက်သွားမှာပဲလို့ဆိုတာမြတ်စွာဘုရားတအားပြောပြရတယ်ဟုတ်မှန်စပြီးတော့ပြောတဲ့အရာတွေမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကတယံအဘိညာသစ္စိကတ္တဝါပဝေတိမိဆိုတဲ့စကလုံးဟာအလွန်အဓိပ္ပာယ်ရှိတယံဘိညာကိုယ်တိုင်သိပြီ သစ္စိကတ္တဝါလက်တွေ့လုတ်ပြီးတော့မှပဝေတိမိငါပြောတာသူများပြောတာကနေတဆင့်ခံပြောတာလည်းမဟုတ်ဘူးစာရဲရေးထားတာတွေ့လို့ပြောတာလည်းမဟုတ်ဘူးကိုယ်တိုင်လက်တွေ့သိပြီးမှပြောတာလို့ဒီလိုဟောတာเนาะအေးဒီကနေ့ဘုရားမြတ်စွာဟောတဲ့တရားတွေထဲမှာနတ်နံအတုရောစိနာတိရေစွမ်းတတ္တိမရှိတဲ့လူဟာ ဘယ်အရာကိုမှအောင်းနိုင်မှာမဟုတ်ဘူးရေစွမ်းတတ္တိရှိမှအောင်မြင်နိုင်တယ်ဒီစကလုံးကိုဘုရားအလောင်းတော်လေးဟာတရားကျင့်နေတဲ့အချိန်တုန်းကပြောကြခဲ့တဲ့စကလုံးပဲဘုရားဘုရားမရောက်သေးဘူးဘုရားဖြစ်ဖို့6နှစ်ပတ်လုံးဒုက္ခရာစရိယာဆိုတဲ့အကျင့်ကိုကျင့်နေ29နှစ် ทีนั้นก็ซ้นขวาเลยบาบิโลซ้นขวาตรงสรุปตุสิทธิ์เนี่ยมาตันเวก็ဖြစ်เสียได้တွေ့อ่ะพระองค์ဖတ်တဲ့ပုဂ္ဂိုလ်တွေอ่ะနမိတ်ကြီး၄ပါးလို့ပြောကြတာပေါ့เนาะโอเมนနေတဲ့ပုဂ္ဂိုလ်ကြီးရတယ်ယောဂဝေဒနာနှိစ္စခန္ဓာရတဲ့ပုဂ္ဂိုလ်တွေ့ရတယ်သူ့โอသူနာတေဆုံးသွားတဲ့ အလောင်းကိုတွေ့ရတယ်တရားဓမ္မနဲ့မွေးလျောပြီးတော့ငြင်းငြင်းချမ်းချမ်းပြုံးပြုံးရွှင်ရွှင်ကြည်ကျင်လင်းလင်းနေတဲ့ယဟန်တော်ကိုဖူးတွေ့ရတယ်နမိတ်ကြီးလေးပါဘုန်းကြီးတို့တွေလည်းတွေ့နေတာမတွေ့ဘူးလားတွေ့ပါပါဘုရားကိုနားတယ်မဲ့ကိုအဖိုးဖွားတွေရှိနေတာဆိုသူ့အိုးဆိုတွေ့တယ်ဒီအတွေ့မျိုးကိုတွေ့တယ်လို့ပြောတာမဟုတ်အသိဉာဏ်နဲ့တွေ့တယ်အတွေ့မျိုးကိုပြောတာเนาะ အသိဉာဏ်နဲ့ပဲပုံတွေ့တော့ကိုနေနာမှာရှိတဲ့ဖိုးဖွားကြည့်။ဟောငါလည်းတနေ့ကိုယ်အောင်မှာပါလား။ကိုချင်းတရားကိုငါဘယ်လိုမှကြော်လွှားပြီးတော့မသွားနိုင်ပါလားလို့ဆိုတယ်။တန်ဝေကအတွေးနဲ့တကယ်အသိဉာဏ်နဲ့ကြည့်မယ်ဆိုလို့ရှိရင်ကြောက်ဖို့မကောင်းပေဘူးလား။ကောင်းပါဘူး။ကောင်းတယ်။ကြောက်ဖို့လုံကောင်းတယ်။ဒါကြီးကိုတို့ဖြတ်ရအောင်ပါပဲ။ စေယုန်နေသွားကြည့်လို့လူမမာတဏှိတဉ္ဇဒုက္ခရောက်နေတဲ့လူမမာတွေတွေ့လူတွေကသိမ့်မထင်ဘူးเนาะသူသာအစားမလို့အနေထိုင်မတတ်လို့ယောဂါရလို့ငါတို့ကတော့ကျမ်းမာတယ်ဒီလိုမဖြစ်ဘူးလို့ပဲထင်ကြတာကျမ်းမာတဲ့လူကမကျမ်းမာတဲ့လူကိုသူသာဖြစ်တာငါမဖြစ်ဘူးလို့အမြဲထင်အဲ့လိုထင် မတော်တဆသေးသွားတဲ့လူတော်မှာဒီလူကအစားမချောင်လို့ပြောလိုက်သေးတာတခုခုတော့ပြောတာစားမချောင်လို့သူကစားခြင်းအစားစိတ်မှမတော့ဘူးပြောတာတဘာဝကိုသိမ့်မတွေ့ဟုတ်ကဲ့လားတကယ်ကတော့အိုခြင်းသဘောဆိုတာလူတိုင်းမှာရှိတယ်လို့နာခြင်းသဘောကလည်းလူတိုင်းမှာမရှိဘူး အေးလူတိုင်းမှာရှိတဲ့သဘောငါစီလဲရောက်လာတော့မှာပဲလို့ဆိုတဲ့အတွေးလေးနဲ့ဆိုရင်တန်ဝေကစိတ်ကလေးနဲ့အသိဉာဏ်လေးနဲ့တွေးလိုက်မယ်ဆိုရင်ချောက်เสียမကောင်းဘူးလား
เอ้งาคุเฉิงมานี่ไปมั้ยลูกดอกจ้ามาจิมามามายอกาสุราหรอล่ะตะกาเข้าพี่แล้ววนลาดาบ่ฮู้ตะกาไม่เข้าเพิ่นเนี่ยวนลาดาโยกาสุพ่อนี่โดเนี่ยอติปาหมอกขะดอกเตอร์เตียวสุโอ้ตู้ยะฤดามาสาตั้วตั้วป่ะ တက်တက်ကြွားကြဟိုသွားစားပြလိုက်ဒီသွားစားပြလိုက်အမြင်မှာတော့တိတ်ချမ်းမှာဒီထဲမှာပဲအာယုံစိုက်ထားတယ်ဘာရောကမှမရှိဘူးလို့ဒီလိုယုံရှိတယ်တိတ်ချမ်းမှာတယ်လို့ထင်တယ်တရက်ကြတော့စားသွားပြရင်ဖယ်ရီပေါ်မှာကရုအသင်းဘောပေါ်မှာရှင်ဘတ်တွေအောက်လာ မခန့်နိုင်မရနိုင်အောင်လာအင်ပြန်ရောက်တဲ့အခါဆေးုံသွားဆေးုံတင်ဆေးုံတဲ့နေ့ရက်လောက်နေတော့ဆုံးသွားမာမာကြီးကဆုံးသွားတယ်နော်ဘာဖြစ်လို့ဆုံးနှလုံးသွေးကြောတွေပိတ်နေလို့ကဲအဲ့တော့ကိုယ်ကိုကျမ်းမာတယ်လို့ပြောလို့ရနိုင်မလားမရနိုင်ပါဘူးခင်ဗျာမသိတာသာရှိတာနော်ဒီကနေ့မှာအပိတ်အဆို့တွေကအလွန်များ အစားအသောက်တွေကလည်ကယ်မီကယ်တွေကြီးပဲလူလောကမှာအသက်ရှင်ရက်တွေဖို့ဆိုတာအလွန်ကံကောင်းမှအသက်ရှင်ကျမ်းမာရေးရဲ့အန္တရာယ်တွေကမြောက်များစွာဒါကတော့မြတ်စွာဘုရားသခင်ကိုရောမြတ်ကိုယ်တိုင်ကလည်းစင်ရှင်စဉ်းစားဖို့ပါဒီခေတ်ကျမ်းမာဖြစ်တာမဟုတ်ပါဘူးလူဘဝအသက်ရှင်ဖို့ဆိုတာအလွန်ခဲမှာတယ်ခဲနေကြတဲ့ကနေအသက်ရှင်နေကြရတာပါကိုယ့်ကိုယ်မာနတဲ့ကျမ်းမာလာတဲ့လူ ပြောစရာအကြောင်းသိမရှိလာပါဘူးဒါကြောင့်မို့လူမမာတွေ့ရင်ဩငါ့မှာလဲဖြန်းနာခြင်းသဘောရှိတယ်ဖြန်းနာခြင်းသဘောကိုငါလည်းမကြော်လွားနိုင်ဘူးဆိုတဲ့အတွေ့အလေးကိုတွေ့ပြပါဒီအမြင်လေးကိုမြင်ဖះလောင်းကအဲ့လိုမြင်တယ်အဲ့လိုမြင်တော့လောကကြီးကပျော်ခြင်းစရာပဲရှိတော့မယ်သူရဲ့စိတ်နှလုံးစိတ်ဓာတ်ကဘယ်လောက်ရင်းကျက်တယ်ဖះလောင်းလေးကအဲ့ဒီအချိန်မှာ 2 days နဲ့တွေ့တဲ့အခါမှာလည်းတာမန်ပုဂ္ဂိုလ်တွေကဟေးသူသေးငါပို့ပဲဒါပဲလေသူကသူသေးငါပို့ငါသေးသူပို့လို့မလုပ်တော့ဘူးအဲ့ကျသူသေးငါပို့ပဲငါပို့ရင်သူသေးလူတွေကအဲ့လိုဆုံးနေရှိကြတယ်နော်သူသေးငါပို့ငါပို့လို့သူသေးကိုသေးတာမပါဘူးအဲ့ဒါလိုပဲဒီလူတယောက်သေးသွားပြီဆိုရင်ဟာသူဘာကြောင့်သေး နေတိုင်းမတက်လို့မရှောင်ဘူးဒီလူကတွေ့တာကုံစားဒီလူအပြစ်တင်ချက်ကလေးနဲ့ပဲဆုံးသွားရှာတာပါသူ့ဘဝတစ်ခုဩငါတို့လည်းသေးရအောင်မှာပါလားသေးချင်းတရားဆိုတာတို့မှလည်းရှိနေပါလားလို့နှလုံးသွင်းမိတဲ့ပုဂ္ဂိုလ်ကအလွန်ရှာဖះအောင်နမိတ်ကြီးလေးပါထင်တယ်ဆိုတာမမြင်တာတော့မဟုတ်နိုင်ဘူးအတိညာပေါ်တာကိုပြောမယ် တို့သဘောတူဝင်ထဲမှာရေးထားတာတော့သူသူနာသူသေးဆိုရတယ်မမြင်ရအောင်ခမည်းတော်ကြီးကစီမံထားတယ်လို့ဒီလိုရေးထားတာရှိဖြစ်ချင်းလဲဖြစ်မယ်သို့မဟုတ်အဖိုးတွေဖွားတွေကြတော့မမြင်အောင်လုပ်လို့ရပါမလားမရပါဘူးအဖေရှိရင်အဖိုးရှိမှာပေါ့ဗျာအမေရှိရင်ရောအမေကြီးမရှိဘူးလားရှိပါဗျာအမေကြီးကပဲနုနုပြူပြူဟုတ်မလဲ ဒါမို့တချို့နိုင်ငံသားတွေကအဲ့ဒီဟာကိုသိပြီးတော့သူတို့ယုတ်တိမရှိဘူးလို့သူတို့လည်းခံတယ်အဲ့တော့ဘုန်းကြီးတို့တရွေကစာထဲမှာရေးတာကမမြင်အောင်စီမံတယ်ဆိုတာတဲ့တမ်းမမြင်ရုံမြင်စဉ်မြင်တာမျိုးမဟုတ်ဘဲနဲ့ဖះလောင်းတော့ကျတော့တန်ဝေကစိတ်နဲ့မြင်တာဘုန်းကြီးတို့တရွေလည်းမြင်နေတာပဲပကတိမျက်စိနဲ့မြင်တာကိုအမြင်လို့ခေါ်လို့မရဘူးအသိဉာဏ်နဲ့မြင်တဲ့အမြင်မှအမြင်လို့ခေါ်ရတာ ဖះလောင်းလေးကအသိဉာဏ်နဲ့မြင်တာအဲ့ဒီအသိဉာဏ်နဲ့မြင်လို့သူတို့သူနာသူသေးဆိုတဲ့နမိတ်ကြီးသုံးပါးထင်ပြီးတော့ဘဝကြီးကိုညီငွေကြောင်းလန့်နေတဲ့အချိန်မှာအေးချမ်းနဲ့စိတ်နှလုံးရှိတဲ့ကြီးရှင်နဲ့တမာတိမျက်နှာနဲ့ရှိတဲ့ယဟန်တော်တပါးကိုမြင်လိုက်တော့အဲ့ဒီဘဝကိုအားကျသွားသူစိတ်ထဲမှာဆုံးဖြတ်ချက်ချတယ်တောထွက်တယ်ပေါ့ဘုဒ္ဓဝင်မှာဒီလိုဆိုထားတာနော် တော်ထွက်တဲ့အခါကျတော့
พระเจ้าหลวงอาหิมดาตองฉิงก็อารมณ์ดีได้กอตละไตเนี่ยมาอปาอวินผิดกอตละไตเนี่ยก็နိုင်ငံကလေးတစ်ခုပေါ့กอตละไตเนี่ยမှာရှိတယ်နိုင်ငံလေးတစ်ခုกอตละမင်းကြီးကပို့ပြီးတော့ပါဝါကြီးတယ်မြတ်စွာဘုရားရဲ့ခမည်းတော်ကြီးတို့ကနိုင်ငံခတ်သေးသေးမှာအုပ်စိုးရတယ်သို့တော်လည်းပဲတဏှာအင်အားအမတန်ကောင်းတယ် အမျိုးအင်အားအမတန်ကောင်းတယ်အမျိုးတန့်နဲ့ပစ္စည်းဥစ္စာချမ်းသာလူရည်တန့်အဲ့ဒီဘက်မှာရှင်ပြိုင်လို့မရဘူးပေါ့သို့တော့အင်ပါယာကြီးတာကတော့အတော့ကတော့အင်ပါဟိုရင်းတို့ကကြီးကောသလာတို့ကအင်ပါယာကြီးကောသလာမင်းကြီးတို့ကအင်ပါယာကြီးဒါစာထဲမှာလည်းပါပါတယ် ရသော်ဘုရားကတခါတော့မရှိတယ်တို့တန်ကြွေမင်းနေဆိုတာတဲ့ကောသလမင်းကြီးရဲ့အချံယံမင်းမျိုးသာဖြစ်တယ်နော်နောက်လိုက်မင်းနေပေါ့အနုယံတဆိုတဲ့စကားလုံးကိုသုံးအနုယံတဆိုဗမာယာဆိုရင်မှာတခါတော့ကရှိတယ်လို့ပေါ့တတိုင်းပြည်လုံးကိုစီယုံအုပ်စိုးတဲ့အနောထာမင်းကြီးလက်ထက်ဟိုရှမ်းပြည်ရှမ်းတောင်ပြည်နယ်မျိုးငယ်လေးတွေမှာမြို့သားမင်းနေရှိတယ်စော်ဘွားတွေရှိတယ်သူနေရာတော့သူမင်းပဲ သို့သောဘယင်းကြီးလာလို့ရှိရင်သူတို့ကအချံယံဖြစ်ဥတိုက်ကြရတယ်လက်ဆောင်ပန်းနာတွေဆက်ကြရတယ်အဲ့ဒီပုံစံမျိုးပဲစာပေတဲ့မှာအဲ့ဒါလို့ဆိုလို့နော်သို့သောပစ္စည်းဥစ္စာကျွယ်ဝချမ်းသာတာတို့အမျိုးတန်တာတို့ရင့်မြတ်တာတို့ကြတော့သူကထိတ်တန်းကြထိတ်တန်းကြအဲ့ဒီမှာ တိုင်းငယ်လေးတက်ကတိုင်းလို့ခေါ်တာအဲတက်ကတိုင်းမှာကပိလဝုတ်ပြီကပိလဝုတ်မျိုးတော်ကနေပြီးတော့တောထွက်လာတယ်ဒီဝါဒဟာတို့ကောလိယတို့တက်ကဒါတွေကိုကြော်ဖြတ်လိုက်တာနောက်ဆုံးမှာကောသလမင်းကြီးရဲ့နယ်ပယ်ထဲထိအောင်ရောက်သွားတယ်အဲ့ဒီနယ်ပယ်ထဲရောက်တဲ့အခါကျတော့မင်းသားအသွင်နဲ့မသွားတော့ဘူး အနောမတောင်ကန်းလေရောက်တဲ့အခါမှာနောက်ကအတူပါလာတဲ့ဆန္ဒမှာဘုန်းကြီးတို့ဗုဒ္ဓဝင်ရုပ်ပုံတော်တွေငယ်ငယ်တုန်းကကြည်ဘူးတယ်မြင်းမီဆွဲမောင်ဆန်ဆိုတယ်မောင်ဆန်ကမြင်းမီဆွဲလိုက်ရမြင်းမီဆွဲလိုက်ရင်ဖြစ်နိုင်မှာမြင်းကန္နာနဲ့ဒီလူပြုတ်ကြတယ်နော်မြင်းမီဆွဲဆိုတာ အမှန်ကတော့မြင်းကရေတဲကိုဖြတ်တဲ့အခါမှာမြင်းကအမီးကိုခါတတ်တာသူကဖျားအလောင်းရဲ့နောက်ကနေမြင်းပေါ်မှာပဲထိုင်လိုက်ပြီးတော့မြင်းမီးကိုကန်ရတာအဲ့ဒီလိုဟာမျိုးသာဖြစ်တဲ့နေပေါ့နောက်ကတွဲလောင်းကြီးမြင်းမီးဆွဲလိုက်ရမယ်ဆိုရင်တော့မသက်တာမြင်းပြေးလို့ရှိရင်သူခံနိုင်မှာမလားခံနိုင်ပါဘူးခံနိုင်ပါဘူးတော့ပကြီးတွေဆွဲထားတာဟုတ်မှမထင်ပါဘူးအဲ့လိုနော် မြင်းတော်ကဆိုတာဘယင်းဒီမှာမြင်းကိုစောင်းရှောက်ထိမ့်သိမ့်တဲ့ပုံကိုသွားเสียရရှိရင်လည်းသူကသူ့မြင်းသူစီလိုက်ခြင်းလည်းလိုက်မယ်တော့မဟုတ်နောက်ကရင်လည်းလိုက်ရမယ်ပေါ့အဲ့လိုလိုက်တဲ့ပုံကိုပဲဖြစ်နိုင်တယ်အနောမတောင်ကန်းရောက်တဲ့အခါကျတော့မောင်ဆန်နဲ့မြင်းကိုပြန်လွှတ်လိုက်ပြီးတော့ဆံပယ်လိုက်တယ်ဆံပယ်လိုက်တဲ့အခါမှာဘုရားလောင်းတော်ဟာပါလာတဲ့တန်လျက်ဓာတ်နဲ့ ဖြတ်လိုက်တော့ဘုရားလောင်းရဲ့ဆံလက်နှစ်သက်လောက်ကကြည်ကျန်တော့စတုံးထုံးထားတယ်လို့စင်ထဲကကြည်တာစပင်ကိုစုပြီးတော့စတုံးလေးထုံးထားရှေးတော့ကမင်းကြီးမင်းသားတွေထုံးတဲ့တထုံမျိုးเนาะခုခေတ်ဖိုးကေသမားတွေကနားလဲချင်မှလဲအဲ့တော့စပင်ထုံးထားတာအဲ့ဒီအထုံးလေးကိုဖြီးပြီးတော့ထုံးလေးအရင်ကနေဖြတ်လိုက်တဲ့အခါကျတော့ အဲ့ဒီဆံမင်းတွေကပြေကြမသွားပဲနဲ့ထုံးထားတဲ့ပုံစံမျိုးလေးအတိုင်းပဲအရင်ကနေဖြတ်လိုက်တဲ့အခါမှာစူးစူးချွန်ချွန်လေးဖြစ်ကြရတယ်လက်နှစ်သက်လောက်ပဲရှည်ပေါ့အဲ့ဒါကထူးထူးဆန်းဆန်းပဲဖះအလောင်းအဲ့ဒီအချိန်ရိပ်ပယ်လိုက်တဲ့ဆံဟာဘယ်တော့မှပြန်ပြီးရှည်မလာတော့ဘူးတသက်လုံးဒီဆံပဲလက်နှစ်သက်ပဲဒါကြောင့်ဖះကဂရုံးပြုံပြုံကြီးမဟုတ်ဘူးဆံမင်းလက်နှစ်သက်ရှိအဲ့ဘ
Sambin lenda ditiyo, si tagwen shire, no? Pongi di sabin shi, nema biojane. Pama pongi di gara, si tali mishi. Tiyo pongi di gara, si taro. Pamari lunge luyeri, kadung sarao lo, shire through. Lenda dito tagwen shire. Lenda di, tomoho. The choga sabin suraga, tan ne luja. Tana shi, matan ne luga, matan. Ram Yasa Vyaga Yahani Sabin Ashi Matabu Kanta Chekaro. Palauti Tana knows in Lenade Lenade Ashi Tawan Shide A chain by option Nala may penny quen shi. Erima Dakuna Daku Akanta Lobitar Nala Bji in Len Jay Nala Adun Lenade so in a jay to Lusolori. Yet a dine nursing Nala Tawan Shide. She in Nazarene lended the pet, how she? Erajamu, Sabin than Nepoguria, Nala adren lended the dead Jola and Jaya to Lusolu. Sabin Matnamu solution, never Nalabi and Jaypo. Tanga we nisika. Dreama dikawa, Dreaming Kula wado, Sabima sotara she. But I'm just of the answer being a little lended the clip, but Roma machine or piano. Era Lego, do low beer. So, do the two day come up, a bomber, pull only low be the two da. Edanga, young chido, tet two da, among a payagas at home, hope, no? Sevenly Suzu Chunyon Lipianida. Tao, Pacan Kinga, you water each other, Suzu Chunyon Lipiat. I could not bang, the jar of Mohawks at Tony Lucian. No payagas at Tony Nail to do tending on ten leave. Hello, Mohu, Lawn of Wagani, your Yapian letter, then at the Savinia Susu, Pita the Lolive, Pianbido, Quam Jado, Cookie Lunga Luere, Hana Savin, and Mumio Lode, Town Ali, Tony and the Long Tom, Moti on Tom Sawatom, she did. Hello, the Bawaga, Pia Longiano, Townit. Pija Madawu, it got me a little lobido, Pia Longoliha. Using out those that can you. Chat your video, petty on your daughter, the Yasha wood, Razajo tea yoga. Razajo be yoga, Kaja. When I buy a song, I win. Show Lea let Madame La Nelenge. Other than about winners are alone cheated the cheated to the Mawanishi, Eddie Kicker. A good and the second is a lungeli. Show Lea let charge all the lungeli diaha. Do Rosa and what in it? Song and well at it, Yan Dolly to our song and well at it. The new long old jetjepsit. Baby, that I mean you are there. Do I let mame you, Menloy? Gang, you as she needed. Pia long no, you not do sequins are. You like that, now got the money you look like. Yet see the menu Piamadoas in it, pay out as a light cheap. Song can be there, Cajano. Rather you be naga, down lalo. Nega Pandawasu, Tongchi, Jota. Eh, Tamanega, Nogani, like the Abido. Pia Lonely, Dribi, Piamini, Shouta Kailande, Tioga, Yachi, Piamadon, Songchi. Piamini, Laila, eh? Pemida, Laila, you know, Mirabo. Pegalarado, Palumu, Rumbo, Tatons and I'm Hon. Tudu Sandan, Yoyega, Amadan La, Ba, Chomoro, Nayero. And all made a canyon. Ah, do a taka die, though Dorana mini eta. Tacha lumu va. Surari ubiora. Vemida mini a minion yin kene. Era solution, do net do nano like neva. Sura mahobu. Genoa, come go ioni um lojin look. Sunkwa lagged a book of shitty. The Adamago is Shame, Madea de Ashabu Tralara, look. Shindiareka, Pemida Ramenia, Dilu Solution, the Yadri, look, Payapshe, be soon, do see Yin Lageba. Do Nanga, Yin Jageba, the look paid. Eh, Razajo be Bawanjima, I don't know. Father de Ari, Tonga, a URM Yamyaza, Tonga at him. Pia Lonolia, Alararo, Calamaro, so it. Nameji. ตบทาจิ้นเซ็งโกอ้องนี่เลยยะเตจี้ดิสีตัวหนีขันพี่แล้วจิ้นทุรุชาๆอ่อมเย็นป่าวหยอดลูกยะเตจี้ดิก็ต้องตันอ่อนเนี่ยตรุเสียอภิเษกไม่สวยอภิเษกตรุไคเนี่ยมาဝင်หมดเพ่ขอจ๋า
พระเจ้าเนี่ยงาชาราดีๆอ่ะไม่เข้าดีสุบิ๊ดตรุไปขอราก็ญิ้นเป่ไปแล้วตรุก็ได้เตียะธรรมชาไล่ตาแล้วซ้อมตะปะอัจฉิณนี่ก็ซ้ําไปแล้วจิ้นเนี่ยอนิเนี่ยจิ้นไล่ได้จิ้นไล่ได้อาการมาอัจฉิณนี่ก็บลาถิอ๋องซูดว่าได้ดุกระราสริยาจิ้นนี่ได้ปုံนี่ก็ตะยุบผ่อถ่าตรุก้องตรุเลยมั้ยพระเจ้าเนี่ยอลาวเนาะค่ะอสาผัดยีผัดไปแล้วจิ้นไล่ตา นูเปียวลับบะได้อยีเส้นนี่อกงตั้วแม้ๆ6ช่องเนี่ยผิดไปแล้วตะแกอโพอูยีนูผิดตั้วไปแล้วไผ่ไก่ไล่ลงสิจ้อยูตั้วที่จ้อยูไก่ไล่ลงสิไผ่เนี่ยจ้อยูเนี่ยกัดตั้วได้รู้เปล่าเนาะไอ้เหล่าที่อ๋ออเฉนนี่ดิซูตั้วได้อณีถ้ายောက်ตั้วอ๋อจิ้นไล่ตาไอ้เหล่าจิ้นเนี่ยเฉยนี้มาอเป็นบ้านกันจิ้นนี่ได้เฉยมาปมารีเด้มาတော့ พุทธวินปะดูก็นี่จัญญ์ไปลูกยีตะเลยတော့ไม่ติดอยู่ดาမျိုးတွေก็เลยโหตะคาตะคาสาได้ป่าราแล้วสิได้ไม่ป่าราแล้วสิได้ป่ะปินสติกะนัตตากะพะยาเอาหน้าลาပြီးတော့ซ้องนี้ตีတယ်တဲ့တရားကျင့်နေဆိုတာမလျော့မတင်ซ้องညွှန်းညင်းတယ်လို့ကျင့်ရတယ်လို့နัตตากะလားတတိပေးတယ်လို့ရေးဒီဘုရင်นี่ก็ဒါမျိုးတွေတခါတချို့อ่ะမပါပါဘူးတကယ်ပါဠိလိုရေးထားတဲ့စာတွေထဲမှာမပါเนาะ เอ้อล่ะก็เมษวาพญาก็อุปมาณีเนี่ยต้อนะมะถีกูปิญญิฐานันจิ้นเนี่ยคามาต้อนะมะถีกูหนีไปดาเมมะเลยอมะตินจิ้นอะเรสร้าต้อนะมะถีกูเปล่าดาพญาก็โกไรปิญญิฐานันจิ้นแกเดจิ้นไล่แต่คาน้าซ้องอฉีนี้ซูตั้วลุพญาหลองอ่ะบลาถีอย่างซูตั้วตรงซะโลษิมัตตยะไล่แม้เลุไล่งวนยะหมอกปิ๊ดโลเล้ตั้วฉิ่งๆที่อ๋อตีร้อมแม้อณีท้าที่อ๋องกูยောက်ตั้ว ไอ้ไอ้เฉิงนี้มาบดุก็ลาพี่แล้วสกาပြောတာတော့ဆိုအကျိုးလူလားយ៉ាងနဲ့မန္တသားကြီးကရောက်လာပြီးတော့ဖះလောင်းကိုလာပြီးတော့ပြောတယ်။ဘာပြောတာတော့ဆိုတော့ဒါတော့ပြင်းပြထန်ထန်ကျင့်တဲ့အကျင့်ကျင့်နေတာတောင်မှကိုလူကျင်တဲ့ဟာမရဘူးဆိုတာဒီအကျင့်လွယ်တဲ့ကိစ္စမဟုတ်ဘူးတဲ့။လုံမနေနဲ့ပေါ့။လူကအသက်ရှင်ဖို့ကအရေးကြီးတယ်။ อัตถะสิญจันทร์ในคู่ตัวก้องมูฤ่ลุ่นไหนเลยลุลาพี่แล้วเปล่าไอ้นี่สึกาเปล่าได้เฉยมาพระอาจารย์ลงนี่ก็บาเปล่ารู้สอนงาอัตถะสิญหมดลุ่นนี่ล่ะไม่หอบกูไม่เปล่าได้คู่ตัวฤ่เลยงาไม่รู้จริงงารู้จริงน่ะไม่ตีอ่ะเตย่าไปรู้จริงสู่ได้เฉยมาพระก็เอ๊ะตัตติไม่ใช่ได้หลูอ่ะไม่อ่านไหนมูสู่พี่ดีสึกาเลยก็เปล่าเนาะบวรตะคู่มาอักแค่แค่บ้าง อมยาอยู่ဖြတ်จ่อเตย่าจิตเนี่ยปกโกนี่เนี่ยแหละอักแค่แค่บ้างหยอมยาสอဖြတ်จิตเตย่าธรรมอายามาอเมญซ้องอสิ้นยောက်พุซออักแค่แค่นี่อายဖြတ်จ่อวะนอกิซีวายิเลุ่ดะปกโกนี่เนี่ยอักแค่แค่บ้างหยอมยาสอဖြတ်จ่อแกยะเนี่ยปกโกนี่ရှိတာเตย่าဆိုတာจ้ะတော့ปูပြီးတော့เล่นน่ะตาพระอาหลองတော်นี่ฮะอักแค่แค่บ้างเซมิ้วဖြတ်จ่อแกยะได้ ဖြတ်ကြော်ခဲ့ရတာကိုမန္တသားကြီးကိုသူကပြန်ပြောတဲ့စကားအနေနဲ့ဟောထားတာရှိတယ်ပေါ့မင်းဖန်နေထားတဲ့အခက်ခဲတွေတို့ဖြတ်ကြော်ခဲ့ရအများကြီးပဲအဲ့ဒီအခက်ခဲဆယ်ရက်ကိုဖြတ်ကြော်ဖို့ဆိုတာတတ္တိမရှိတဲ့လူတွေဖြတ်ကြော်နိုင်ဘူးကွာငါတို့ကတော့တတ္တိရှိတယ်ပေါ့မရမချင်းနောက်မဆုတ်ဘူးเนาะဖရာအလောင်းလေးမှာဘာပါတော့စဉ်တတ်တာယုံကြည်ချက်ပြင်းထန်တယ် ဘုန်းကြီးတို့တွေဘာလို့တရားမရယုံကြည်ချက်ကတိတ်မပြင်းထန်ရှိတော့ရှိတယ်မပြင်းထန်เนาะဖះလောင်းကယုံကြည်ချက်ပြင်းထန်တယ်ရကိုရရမယ်ရှိကိုရှိရမယ်ဆိုတာကိုယုံကြည်ချက်ရှိအေးယုံကြည်ချက်ပြင်းထန်မိမယ်လို့လူပြင်းဆိုရင်လည်းမရဘူးယုံကြည်ချက်တော့ရှိတယ်လုံလဝီရိယမရှိဘူးပြင်းနေတယ်ဆိုရင်ဘယ်လိုမှမရနိုင်ဖះလောင်းကငါ့မှာယုံကြည်ချက်လည်းရှိတယ်လုံလဝီရိယလည်းငါ့မှာရှိ เออยงจีเจนแลสิบาเยลุงละวิริยะแลสิบาเยอติญญาไม่สิวุสรเองแลไม่อ้อมเย็นနိုင်มูอติญญาဆိုတာအမတန်မှအရေးကြီးတယ်ဟုတ်လားမျက်ကန်းလို့ဇုံမိတ်ပြီးတော့ယုံလို့ရတာမျိုးမဟုတ်ဘူးဒါကြောင့်ငါ့မှာကပြင်းထန်တဲ့ထက်မြက်တဲ့သရာစွမ်းအားရှိတယ်စွဲမြဲတဲ့လုံလဝိရိယရှိတယ်ထက်မြက်တဲ့ပညာရှိတယ်ဒါကြောင့်ငါလုပ်တဲ့အလုပ်ဟာအောင်းကိုအောင်း ဒါတွေဟာလူတွေရဲ့တတ္တိရယ်ရေစွမ်းတတ္တိတွေပဲမင်းဖန်တီးထားတဲ့ဘဝမှာလူတွေဟာအခက်ခဲဆယ်မျိုးဖြတ်ကျော်အောင်အဲ့ဒါကိုပဲ
Man sit at ji segulu, tilulepiore. Manamenga chatare. Taji setaku, chachobio, taikaibi, and nayavoya, choose I am a bo. Eri namatika baro, poido de rileci. Namatika, kamago ayungavama, pioni de sure, sense of pleasure, desire for sense of pleasure. Pyozea ayuni boma, pyojinet sickly. Disagreeable, don't learn bino, kamago ayunga, trapozura, luedela ketala. Logama ludi miyashi etema chi. Eddie a sin major nine yam. A good diana be that in a man. D sin major nine luwama, holla. Nijana holla. D sin John Lucian, a mule like a round don't pony woman way. A mule the meeting let the national woman way. Though the D sin in my bedroom now so nijabi. Kama di petamati na. Oh, but a man can't get him away. Abio beer, now so beer, detemma, Nimio beer, Nijare. D. K. K. U. She, your ten nines on Machija. Huggle. K. Pony boy, Yavda beed. Come go, I only go some bear like be. Lulonga, Lubong, quash on like be. But a man the same of Chalai be. Chalai de Gada, B. Villa Luso, not a kakaku tatuili man. Pari trail. Dutiya arati hosati. Ponyi buwama mabiyobu. Dilashin wodo dilashin buwama mabiyobu. Deyadamane mabiyobu suna labyane. Hagala. Pyozea kaunaga lubwa li. Ponyi buwa sa pyozea mkaumu li. Ta manna mo. Abyobari louni lusin. Ponyi buwa ne matamu li. Ero. Lubwa kwashon nai mi menu, tadana bong yongdore kajero, kudu diane, mabion nai musu de tudia kekerakuni, maduya diamula. Duyare, shidunga bjodan jaude, no, de gay chipiato le hochema home, bo hochen le holy. Doya ma, let sero yidiba. Mwini yaude kajero, eri niale sero yi, that shits a beat and need it. Ya the kong yo lama, sero yi. จีดีดิคองลองนี่โทรรอยัวเรอะลูดิก็ฮาจ้องอ่ะจีดีดิโทรเลยบาไม่ผิดตรงสมมุติลูดิก็จ้องกูปี้ล่ะจ้ะเด้ปี้ล่ะเนี่ยอันคาจ้ะรอพ่อนี่เจ้าพยาศีมาพยาไหนนี่ท้องพี่รอง้อดุถ่ายนี่เด้ลูดิตะซาพี่ตะซาตะซาพี่ตะซายောက်ล่ะจ้ะยัวเรอะลูดิตลอดมะพี่สุนเนี่ยคาจ้ะรอชินพยาบาไม่รู้จีดีดิคองลองนี่คောက်ถ่าตรงนู่นซะอีมีโนถ่ายญาถ่ายญาง่าเปียวมั้ยบ่ มาเปียวมั้ยมาพ่อนี่บัวยောက်ล่ะดีนี่ก็อัตถิเสเสเปียบีเด้อัตถิเสเสเปียเด้อดีกะนี้เป็นงาส่งဖြတ်လိုက်တယ်လူမထွက်တော့ဘူးအဲ့ဒါကြောင့်မို့အသက်ရှစ်ဆယ်မပြည့်သေးရင်ခေါင်းလုံးမထိုးသေးဘူးဆိုတဲ့အတိတ်ပဲပြောတာပေါ့အဲ့တော့ဒုတိယအခက်ခဲတစ်ခုကသူတော်စင်ဘဝပျော်ဖို့ရခက်ခဲတယ်ဆိုတာဒါအခက်ခဲကြီးတစ်ခုပဲကဲကောင်းပြီဒီနှစ်ခုဖြတ်ကျော်လိုက်မယ် ကာမဂုဏ်အာယုံဆိုတာကိုလည်းဖြတ်ကျော်လိုက်ပြီမပျော်ဘူးဆိုတဲ့အရတိဒုတိယအခက်ခဲကြီးကိုလည်းဖြတ်ကျော်လိုက်တယ်သာသနာပေါ်မှာပျော်ပါပြီတဲ့နော်အဲ့ဒီလိုပြောလာတဲ့အခါကျတော့ဘာနဲ့တွေ့ပြန်ကာမတေပထမသေနာဒုတိယအရတိဟုတ်စစ်တတိယခုတ်ပိပါတာတေဘုန်းကြီးဘွားသင်္နှဆိုင်ဘွားဆိုတော့ဝိကလဘောဇနာထိန်းသိမ်းဆောင်ရှောင်းတော့ညစာမဆာရ ဆုံးလို့ဟင်းလို့ဆိုတာလဲကတ်တယ်လို့ရှိရင်ကောင်းကောင်းစားမယ်ကတ်တယ်လို့မရှိရင်ကောင်းကောင်းမစားရဘူးလူတွေလို့ကိုစားခြင်းတယ်လို့စားလို့မရဘူးဆိုတာเนาะအဲ့ဒီအခါမှာစားတဲ့အခါမစားပေဘူးလားစားပါဘူးခင်ဗျာဘုန်းကြီးတို့တရားတော်ကမတွေကဲနေ့စဉ်နဲ့အမြကိုစားခြင်းနဲ့အချိန်စားနေတာတောင်မစားကြဘူးလားစားပါဘူးခင်ဗျာအေးခုတ်ပိပါဒဆိုတာခုတ်စရာဆာရာပိပါဒဆိုတာတောက်ခြင်းနာ ยีซ่าราเนี่ยทมิ้นซ่ายิงกัดเดทมิ้นซ่าเลยอี้ต้องขึ้นเนี่ยทมิ้นซ่าเลยสุดะเอ้อน่ะก็ลาพี่รอ่นึ่เสร็จเปลี่ยนเลยแต่เจ้าโหลเปล่าจ๋าเลยนี่ติงงานม้อหน่อยมูญาไผ่ซ่าไผ่ซ่ามณีหน่อยมูกะเลดิเมจินไผ่ซ่าโหลม้อหน่อยมูเฮากะล่ะอเปียวเลยซုံးเนาะต่อมาเวไผ่ซ่าดามะคั่นหน่อยเมียนมูเอ้อน่ะตัตติยะอะแค่แค่ตะคู่เว้ Now, the cook at a cook.
ไผ่สารอซาเจนเนี่ยตนาฤปูပြီးတော့တိုးတက်ပြီးတော့မလာဘူးလားမလာပါဘူးဗျာတန်တလာတယ်အဲ့ဒါတနာဖြစ်လာတယ်အဲ့ဒီတနာကိုကြော်လွားဖို့ဆိုတာဒါသုဒ္ဓခက်ခဲတခုရောက်လာဗျာစတုဋ္ထတနာဟုတ်စတိအေးစတုဋ္ထခက်ခဲတခုဒီတနာကိုပဲကြော်ဖြတ်နိုင်မြန်ပြီအောင်ဤဒီခံပြီးတော့ကြော်ဖြတ်နိုင်မြန်ပြီဆိုတော့မှာပဲနောက်တတခုဘာလာတော့ တရားလေးအားထုတ်မယ်ဆိုလို့ရှိရင်ငိုက်လာပြီเนาะတခြင်းနားထောင်ရရင်ရုပ်ရှင်ကြည့်ရရင်ဒီနေ့ကောင်ကိစ္စမရှိဘူးတရားထိုင်ရမယ်တရားနာရမယ်ဆိုရင်ခေါင်းလေးကငိတ်ငိတ်လာတယ်ဘေးကနေကြည့်ရင်တော့အင်းသဘောကျလို့ခေါင်းဆက်နေတဲ့ထက်မဟုတ်ဘူးအဲ့ချင်းလို့ဟောအဲ့ဒီထိနာမိတ်တာလို့ဆိုရယ်စိတ်ဓာတ်တွေပြော့ညံ့ပြီးခေါင်းတဆတ်ဆတ်ဖြစ်လာတာမျိုးဟာလည်းပဲအခက်ခဲတစ်ခုပဲ ဒါတရားထိုင်မှုတဲ့လူတွေပိုသိတယ်ပေါ့ကိုသိတယ်အေးအဲ့ဒီအခက်ခဲကြီးကိုကြော်လွားနိုင်ပြန်ပြီဆိုတဲ့အခါမှာနောက်ထပ်အခက်ခဲတစ်ခုထပ်လာအောင်ပါတဲ့ဘာဖြစ်လဲဘုန်းကြီးရဟန်းဘုရားတရားဓမ္မကျင့်ရတယ်ဆိုတာတယောက်တည်းနေရတယ်တယောက်တည်းနေရတယ်တောထွက်တယ်ဆိုတာလဲတောထဲမှာသွားပြီးတော့တရားကျင့်ကြရတယ်တရားကျင့်တဲ့အခါကျတော့ကြောက်သေးတာကိုညကြတော့တစီသေးရကြောက်သေး အဲ့ဒီကြောက်စိတ်ဝင်နာကောဟာဒါအခက်ခဲတစ်ခုပဲစัทธาဘိရူပါဝုစတိ၆ခုမြောက်အခက်ခဲကကြောက်လန့်မှုပဲတယောက်တည်းမနေဝမနေရဘူးမနေဝမှုဆိုတာအဲ့ဒါတရားကျင့်မှုအတွက်ခက်ခဲအဲ့ဒီကြောက်လန့်မှုတွေကိုကဲကြော်လွားသွားပါပြီတဲ့ကြော်လွားသွားပြီဆိုတော့ဘာတွေလာမလို့ပင်စမန်ထိနာမိတ္တာတိစัทธาဘိရူပါဝုစတိ အဲ့ဒီကနေပြီးတော့နောက်ထပ်အခက်ခဲတစ်ခုဘာရောက်လာပြန်လို့ဆိုတော့ကာမတိပထမသေနာမြတ်စွာဘုရားလောင်းကကထာလေးနဲ့ဟောတာเนาะပထမအခက်ခဲကကာမကာမတိပထမသေနာဒုတိယအရတိဟုတ်စတယ်သူတော်စင်ဘုရားမပြောနိုင်တာဒုတိယတတိယခုပိပါဒတိစတုတ္ထိတဏှာဟုတ်စတယ် ပင်စမန်ထိနာမိတ္တာတိသတ္တဘိရူပါဝုစတိကြောက်တာနောက်ပြီးတော့ဘာဖြစ်လာတော့ဆိုလို့ရှိရင်ကဲအောင်မြင်လာပြီအောင်မြင်လာတဲ့အခါကျတော့ဘာတွေဖြစ်လာကြောက်လွားမှုတွေကြောက်ရွံ့မှုတွေကြောက်ဖြတ်ပြီးတော့တော့ရကြောင်းမှာတရားနဲ့ပြောနေပြီဆိုလူတွေကလိုက်မလာဘူးလားယဟန္တာယဟန္တာနဲ့လိုက်လာတယ်လှူကြတယ်တန်းကြတယ်တန်းတဲ့အခါကျတော့ဟောလာပါ လာလာပါရီများလာတယ်ပူဇော်တဲ့လူတွေကများလာတယ်ကိုယ်ွယ်တဲ့လူတွေကများလာတယ်အဲ့ဒါကြီးကလည်းအခက်အခဲတစ်ခုပဲအဲ့ဒါကြီးကအခက်အခဲဟိုးတော်တဲ့မှာမှဘသူနဲ့မှမတွေ့ကြပါဘူးဆိုသွားနေလိုက်တွေးကြမရောက်ရောက်သွားကြတယ်ရှားကြတယ်နော်ကိုကိုရင်ကျင်းမှုတော့သိစိတ်မကူဘူးသွားတွေးကျင်တယ်ဖူးကျင်အဲ့ဒါမျိုးတွေနဲ့တွေ့တော့လာပါတို့တက်ကာရာတို့ခုံတဲ့ရင်ကလည်းကြီးလာတယ်နာမည်ကလည်းကျော်လာ အော်အဲ့ဒါတွေပေါ်မှာသွားနင်းမွန်လာလို့ရှိရင်အခက်ခဲတစ်ခုနဲ့သူရင်ဆိုင်ရပြန်ပြီနောက်တစ်ခါအခက်ခဲတစ်ခုအဲ့ဒါလိုကြီးပွားလာတဲ့အခါကျတော့ဘာဖြစ်လာလဲလူတွေကနေပြီးတော့ကိုယ်တော့ကဝိုင်းပြီးတော့ပူဇော်ကြတယ်ဝိုင်းမြောက်ကြပြီဆိုတဲ့အခါကျတော့မန်တက်လာဟောမာမနာတစ်ခုတက်လာပြန်အဲ့ဒီမာမနာတက်လာတယ်မာမနာတက်လာပြီးတဲ့အခါကျတော့ဟော မမနာတက်ပြီးတဲ့နောက်မှာမမနာကိုနှိမ်လင်းနိုင်လိုက်ပြန်တော့ခါကြဘာဝင်လာပြန်တော့ဆိုမက္ခတဲ့ထံပါမက္ခဆိုတာဒီငါတော်လို့ငါအောင်မြင်တယ်လို့ကိုယ်ကိုကိုကိုကြိုးစားလို့ကိုရတယ်လို့အထင်ကြီးလာပြီးတော့ဘူမထားတော့တဲ့အနေအထားမျိုးတွေဖြစ်လာသူတို့ဘာရဲ့ခုံကျေးဇူးတွေဘာတွေကိုအတိမတ်မပြုတ်ချင်တော့ဘူးနော် ဘုသူ့မှာအလေးပေးစရာမလိုတော့ဘူးဆိုတဲ့အနေအထားမျိုးတွေခက်ထန်မှုတွေစိတ်ဓာတ်ကအဲ့လိုဟာမျိုးတွေဖြစ်ပေါ်လာတတ်တယ်အဲ့ဒါနဲ့အခက်ခဲတစ်ခုပဲအဲ့ဒီလိုအခက်ခဲတွေအမျိုးမျိုးကြော်ဖြတ်ကြလာဘောတက်လာဘတက်ကာရတိလောကမာနောမခောစာဒါတွေကဝင်လာတယ်အဲ့ဒါလိုဝင်လာတာတွေကိုမဖြတ်ကျော်နိုင်ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်တယောက်ဟာ ဘယ်တော့မှဒီအခက်ခဲတွေကိုကျော်လွှားနိုင်လောက်အောင်စွမ်းရည်တတ္တိမရှိဘူးဆိုလို့ရှိရင်
တရားတို့တရားမြတ်တွေ့တဲ့အဆင့်ကိုမရောက်တော့ဘူးနောက်ဆုံးဗာနဲ့အဆုံးသတ်သွားတော့ဆိုရင်မမနာတွေဖြစ်ပြီးတော့ခက်ထန်တဲ့ဘုန်းတော်ကြီးပြီးတော့ခက်ထန်တဲ့အနေထားအထင်ကြီးတဲ့လူတွေကအထင်ကြီးခံရမှုပေါ်မှာနစ်မြောပြီးတော့တရားဓမ္မနဲ့ပြန်ပြီးတော့ဝေးကွာကြာဆုံးသွားတဲ့အနေထားမျိုးရောက်သွားနိုင်ပါတယ်အဲ့ဒါမြတ်စွာဘုရားရဲ့အလောင်းတော်ကနေပြောပြတယ် မန္တကြီးကိုပြောပြနေတဲ့စကားတွေနော်ငါကအဲ့ဒီဟာတွေတစ်ခုမှမဝင်စားဘူးစိတ်မဝင်စားဘူးအားလုံးဒါတွေကိုငါပြောချက်လိုက်ပြီငါရဖို့ရာကယီမန်းတာကထူးခြားတဲ့တရားဓမ္မမသေးရဖြစ်တဲ့တရားဓမ္မကိုငါရှာဖွေတာမရမချင်းငါဒီအကျင့်ကနောက်ဆုံးမှမဟုတ်ဘူးဒီအနေထားကနေပြီးတော့ငါဒီအကျင့်မျိုးကိုကောင်းတဲ့အကျင့်တွေကိုလက်လွတ်ဆုံးပယ်မှာမဟုတ်ဘူး ပြန်ပွားကပြန်လွတ်မှာမဟုတ်ဘူးပြန်လဲမှာမဟုတ်ဘူးစွန့်ဤတတ္တိမရှိတဲ့ပုဂ္ဂိုလ်တွေဟာနောက်ကြောင်းပြန်လှည့်ပေမဲ့လို့ငါလို့စွန့်ဤတတ္တိရှိတဲ့ပုဂ္ဂိုလ်မျိုးကဘယ်တော့မှနောက်ကြောင်းပြန်မလှည့်ဘူးမနတ်ရဲ့တတ်ကြီးဆယ်တတ်ကိုငါဟာကြော်ဖြတ်နိုင်ပြီလို့ဘုရားအလောင်းတော်ကငါကြော်ဖြတ်အောင်ကြိုးစားနေတာဖြစ်တယ်ငါရဲ့ရေစွမ်းတတ္တိဖြစ်တဲ့သရာတွေငါမှာရှိတယ
ลงละซวนอธิปัญญาซวนอะไรโตงฉะพี่တော့งาเมยดิอแค่แค่เสียกูဖြတ်จ่อပြီးတော့งาလူจีนเนี่ยเตียတော့มาปั้นနိုင်กูยောက်ตั้วเมย์လို့พระเจ้าเล่าတော့ဟာအင်မတန်ကြီးมาတဲ့အဋ္ဌာန်เนี่ยเล่าတော့ဘွားကမင်းကြားခဲ့တာဖြစ်ပါတယ်เนาะအဲ့ဒါကိုเจตဝင့်ဖတ်ရှုကျင်ညာလို့ရှင်တော့တုတ်တန်ဒီဘပါဠိတော့ပဓာနတုတ်တန်ဆိုတာရှိပါ အဲ့ဒီပြာနာတုတ်ကဟာကိုအချင်းချုပ်ပြီးတော့ဘုန်းကြီးတို့ဟောကြားခြင်းဖြစ်ပါတယ်ဒါကြောင့်မို့တရားချင်းခင်သူတော်စင်ပြိဿတ်တို့နိဗ္ဗာန်ချမ်းသာကိုရောက်ရှိဖို့အရေးနဲ့ပတ်သက်လာတရားဓမ္မဓမ္မအသိဉာဏ်ကိုရရှိဖို့အရေးနဲ့ပတ်သက်လာလို့ရှင်အဲ့ဒီအခက်အခဲမျိုးစုံကိုဖြတ်ကျော်ကြရမှာဖြစ်တယ်မဖြတ်ကျော်နိုင်ဖြတ်ကျော်နိုင်လောက်သရာဆိုတဲ့စွမ်းရည်တတ္တိတွေကြိုးပမ်းအားထုတ
ဒီလိုဆိုရင်ဘုရားရဲ့ဆွမ်းရည်တတ္တိရှိတဲ့ပုဂ္ဂိုလ်ကဒါလဲအောင်းနိုင်တာဖြစ်ပါတယ်ဆိုတာကိုသဘောပေါက်ပြီးတော့မိမိတို့တဏ္ဍာမှာဆွမ်းရည်တတ္တိဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း